အားလုံးပဲမင်္ဂလာပါ iFM မြန်မာ Audiobook Channel မှာကြိုဆိုပါတယ်ကျွန်တော်ခုဖတ်ပြပေးမှာကတော့Friedrich Nietzsche အကြောင်းကိုဆရာမင်းခတ်ရဲ့ရေးသားထားတဲ့ Nietzsche ဆိုတဲ့အစာအုပ်ကိုဖတ်ပြပေးမှာဖြစ်ပါတယ်အမစား20ရာစုအလယ်ပိုင်းလွန်လောက်မှာမှန်ကန်တဲ့ Nietzsche လေးလာမှုတွေထင်ရှားကျော်ကြားတဲ့အစာအုပ်တွေကိုပြည့်စုံလာကြတာဖြစ်တယ်နေရှိပေါ်မှန်ကန်ထိရောက်ပြီးလေးနှစ်တဲ့လေးလာမှုပုံစံတွေဟာ20ရာစုအလယ်ပိုင်းလောက်ကမှပြန်လည်စတင်လာတာပါ20ရာစုအစောပိုင်းနေရှိလေးလာမှုစာအုပ်တွေဟာနေရှိကိုတလွဲအနက်ပြန်ထားပြီးအမျိုးသားဆိုရှယ်လစ်ဝါဒကိုအတင်းတွတ်သွင်းဖို့ရာစ조사တဲ့တက္ကနပညာရပ်ပေါ်နိုင်ငံရေးလှုပ်ကြံမှုတရဖြစ်ခဲ့ပါတယ်ဒါကြောင့်လဲဖလီတိုပြီးရင်ပညာရပ်နယ်ပယ်မျိုးမျိုးကနေလေ့လာပြီးအနက်ပြန်ခံရဆုံးတက္ကနပညာရှင်တို့ကိုကဘာကြီးတစ်ခုလုံးကဆယ်စုနှစ်ပေါင်းများစွာကြောင်ထိုးထားခဲ့ကြပါတယ်နေရှိဟာယနေ့ခေတ်ပြိုင်ကာလမှာအလွန်ရေးပါတဲ့တဒ္ဒနာပညာရှင်တူဖြစ်တယ်။သူ့ရဲ့အမြင်တွေမှာတဒ္ဒနာအစဉ်လာတဲ့ကယတိပြက်ခွဲထွက်လာတယ်လို့ပြောရလောက်တဲ့အမြင်တွေပါတယ်။သူ့ရဲ့အမြင်တွေဟာအတွေးခေါ်သမိုင်းမှာရှားပါလာတဲ့မူလအရင်းမြစ်ကျမှု origin ဆိုတာကိုတွေ့ရမယ်။သူ့ရဲ့လွှမ်းမိုးနိုင်စွမ်းဟာကြီးမာပြီးပြင်းတဲ့အဆောက်အုံလုံဝါဒီတွေ postmodern ဝါဒီတွေအထိလွှမ်းမိုးနိုင်စွမ်းရှိပါတယ်။ပညာရှင်တို့ကနေရှိဟာ postmodern အတွေးခေါ်ကိုအုံမြင့်ချသူဖြစ်တော်မှသတ်မှတ်ကြပါသေးတယ်။ဒါပေမဲ့မူလအရင်းမြစ်ရှိတဲ့အတွေးခေါ်ပညာရှင်တိုင်းအမှုပညာရှင်ဟာဘယ်တော့မှဝါဒတစ်ခုအောက်ကိုကြောက်ရွံ့သွားလို့မရှိပါဘူး။ဝါဒတစ်ခုအောက်ကိုဝင်ဖို့လည်းမကြိုးစားပါဘူး။မူလအရင်းမြစ်ရှိပြီးကိုယ့်ရဲ့ကိုယ်ပိုင်တိကျအမှတ်လက္ခဏာရှိတဲ့မူရင်းယဉ်ကျေးမှုအဆောက်အုံတွေကိုကိုယ်ပိုင်နည်းလမ်းနဲ့ဝေဖန်စစ်ကြောနိုင်တဲ့တုံ့ပြန်နိုင်တဲ့အတွေးခေါ်ပညာရှင်တိုင်းအမှုပညာရှင်တိုင်းဟာဝါဒတွေရဲ့အထက်မှာပဲရှိပါတယ်။ဝါဒတွေကသာလျှင်သူတို့ကိုအထောက်ပံ့ပေးဖို့ရာကံလန်းဖိတ်ခေါ်ရသူတွေဖြစ်ပါတယ်။ဒီသဘောကိုကျွန်တော်တို့နေရှိစီမှာတိခေါက်ကြည့်နိုင်ပါတယ်။လူတယောက်ရဲ့အတွေးခေါ်ကိုလှုပ်ခါနိုင်စွမ်းရှိတဲ့ဥကောင်းကိုပွင့်ထွက်သွားအောင်ထိုးနှက်နိုင်စွမ်းရှိတဲ့အရေးသားတွေထဲမှာနေရှိရဲ့လက်ရာတွေပါတယ်။အဲ့လိုလှုပ်ခါနိုင်စွမ်းရှိတဲ့လက်ရာတွေကသာလျှင်အပြောင်းလဲကိုရှာဖွေခြင်းကိုယ့်ရဲ့ကိုယ်ပိုင်ငါဖြစ်မှုကိုချဲ့ထွင်ခြင်းကိုယ့်ရဲ့ကိုယ်ပိုင်တန်ဖိုးဆန်တွေကိုတိဆောက်ခြင်းအတွက်လမ်းကြောင်းပေးမှာဖြစ်ပါတယ်။နေရှိကအဲ့လိုလှုပ်ဆောင်ဆွဲခေါ်နိုင်စွမ်းရှိတဲ့ဒသနာပညာရှင်တို့ဦးလည်းဖြစ်တယ်။ဂျာမန်လူတိုင်းအနက်ဖလှယ်ရင်နေရှိဆိုတာထက်နီချာဖြစ်နေနီနီစက်စက်ထွက်ပါလေနီချာနီချေဆိုတဲ့အတန်ထွက်တွေနဲ့လဲစင်တူတဲ့အတွက်အဲ့လိုဖလေခေါ်တက်ပါလေဒါပေမဲ့အင်္ဂလိပ်စကားပြောနိုင်ငံတွေမှာလဲနီရှေးလို့ဆိုရင်နီချာလို့ပြောမှန်းနားလဲတယ်လို့မြန်မာလူ့အဖွဲ့အစည်းတွေမှာလဲနီရှေးဆိုတဲ့အတန်နဲ့သာလင်းအများစုနားလဲထားခဲ့ပါတယ်ယခုစာအုပ်မှာတော့နီရှေးဆိုတာကိုပဲယူထားပါတယ်ပလေတိုလို့သိမှတ်နားလဲထားခဲ့ကံကနေဖလာတုန်ဆိုတဲ့အတန်ထွက်နဲ့ဖတ်ကြည့်တဲ့အခါတကယ်ရေးကြည့်တဲ့ဒသနာအတွင်းသားအကြောင်းအရာစီမရောက်တော့ပဲအတန်ထွက်နေတဲ့စိတ်ထဲစနှုတ်စနှောင့်လို့ဖြစ်ခဲ့ကြဘူးတဲ့အတွေ့အကြုံကိုအခြေခံပါတယ်ဒသနာပညာရဲ့တကယ်အတွင်းသားအကြောင်းစီအာယုံပိုစိုက်နိုင်ဖို့အများအမှတ်ယူနားလည်ထားတဲ့အတန်ကိုပဲခေါ်ခေါ်သုံးဆွဲလိုက်ပါတယ်မိခက်ရဲ့ဒီဇင်ဘာ1ရက်2016အခန်း1နီရှေးကိုဘာကြောင့်ဖတ်တင်တယ်လဲကနေတဲ့ကြဲတပွင့်ဖြစ်မွေးဖွားဖို့ရာလူတယောက်ဟာသူ့ရဲ့ဖြစ်တည်မှုမှာ chaos ရှိနေတဲ့ ਨੇ နီရှေးဒက်စပုတ်ဇာရာသုစရာနီရှေးဟာ19ရာစုနောက်ပိုင်းတဒနာပညာရှင်တူပါဒါပေမဲ့ယနေ့မှာနီရှေးနဲ့ postmodern ဝါဒဆိုတဲ့စာအုပ်မျိုးကိုတောင်မှရေးသားဖြန့်ချိနေတာကြည့်ရင်နီရှေးရဲ့အရေးပါမှုနဲ့လွှမ်းမိုးနိုင်စွမ်းကိုခံမှန်းကြည့်လို့ရပါတယ်ဆိုလိုချင်တာကနီရှေးဟာယနေ့ကာလအထိကျွန်တော်တို့ကင်ဆွဲထားတဲ့တန်ဖိုးဆန်တွေယူဆချက်တွေကိုစိန်ခေါ်နေစေတွန်းလန်တိုက်စားပစ်စေဆိုတာကိုတွေ့ရပါမယ်ကမ္ဘာလောကကြီးဟာတာမန်တိတွေကိုဗဟုချက်ထားပြီးအလုပ်လုပ်ရတာလူသားဟာအဲ့ဒီတာမန်တိတွေအတွင်းမှာပဲအမှန်တရားနဲ့အမှားဆိုတာကိုခွဲခြားသိမြင်ပြလိုက်တယ်။တာမန်တိအတွင်းမှာကိုကျင်တရားဒါမှမဟုတ်လူသားချင်းချင်းကြားကသဘောတူညီမှုဆိုတာကိုတိဆောက်ထားကြတာပါ။အဲ့လိုတာမန်တိတွေကိုနီရှေးကစိန်ခေါ်တာ။ဒါကြောင့်လဲနီရှေးဟာတခါတရံမှာနာမည်ဆိုးနဲ့ကြော်ကြားတဲ့ဒသနာပညာရှင်ဖြစ်လာတာစမ်းတော့မစမ်းဘူး။နီရှေးကလူသားတွေတာမန်တိနဲ့နားလည်ထားတဲ့လမ်းကြောင်းအတိုင်းမလိုက်ပဲကမ္ဘာလောကကြီးကိုကျွန်တော်တို့ပို့ပြီးနားလည်လာအောင်ပြဖို့စူးစမ်းသူပဲ။တာမန်တိအသိပညာအစဉ်လာစတဲ့အရာရာတိုင်းကိုနေရှိကစိန်ခေါ်ပြလိုက်တယ်။နေရှိကလူသားရဲ့အသိပညာနဲ့ပတ်သက်လို့ယတိပြက်လမ်းခွဲထွက်တဲ့မိခုံးတွေကိုမေးခဲ့တယ်။၁ဘယ်အတွက်တွေးခေါ်ကြတာလဲ။၂တွေးတယ်ဆိုတဲ့အဓိပ္ပာယ်ကဘာကိုပြောတာလဲ။တွေးခေါ်ခြင်းနဲ့လူသားတစ်ပါးဝအတွင်းကတခြားသောအင်အားတွေနဲ့ဘယ်လိုဆက်ဆက်နေသလဲ။၃ကျွန်တော်တို့ဟာကျွန်တော်တို့ရဲ့ယဉ်ကျေးမှုဘဝနေထိုင်ပုံတွေကနေတဆင့်ကိုယ့်ရဲ့တန်ဖိုးဆန်တွေကိုထင်ဟပြရဲဆိုရင်အဲ့ဒီတန်ဖိုးဆန်တွေကိုလူတွေကဘလို့တီထွေဖန်တီးလိုက်တယ်လေလူတွေဟာသူတို့လုပ်တဲ့လမ်းကြောင်းသူတို့နေထိုင်တဲ့နယ်ပုံစံတွေကိုဘလို့ထုတ်ပေါ်ခဲ့ကြတယ်လို့
မေခွန်ထုတ်ခဲ့တယ်။ယနေ့ကာလအထိလူတွေယူဆခဲ့ကြတာကကိုကျင်တရားဆိုတာမွေးရပါကိုကျင်တရားအတိတ်ရဲ့လို့မဖြစ်မနေလှုပ်ဆောင်ရမယ့်အရာ။အမှန်တရားဆိုတာကလည်းဓမ္မဒိဋ္ဌံကြတဲ့အရာ။စိတ်ကူးဆန်အစဉ်နှံတရားဖြစ်နေလူသားရဲ့စိတ်ကူးနဲ့အပြုမှုတွေကိုလဲပတ်ထိန်းချုပ်နေတာဖြစ်ခံယူထားကြတာ။ဒါပေမဲ့နေရှိကတကယ်လို့များကိုကျင်တရားဆိုတာမွေးရပါတာမန်တိတစ်ခုမဟုတ်ပဲ။တမိုင်းကာလအတွင်းအုပ်ချုပ်ရေးရဲ့တမိုင်းဆိုင်ရာအကျိုးသက်ရောက်မှုကြောင့်ထွက်လာတာ။ရက်ဆက်ကြမ်းကြုတ်မှုတွေအကြမ်းဖက်မှုတွေအင်အားတွေနဲ့ဆက်ဆက်ပြီးထွက်လာတာဆိုရင်အမှန်တရားဆိုတာကလည်းအဲ့လိုကိုကျင်တရားဆိုင်ရာတွေကိုရှင်းပြဖို့ရာလူသားကချက်မလိုက်တဲ့တိတန့်တရက်ဖြစ်တယ်ဆိုရင်ဘလို့လုံးမလဲလို့မိကွန်ထုတ်လိုက်တယ်။အဲ့လိုနေရှိထုတ်ပေါ်လိုက်တဲ့မိကွန်တွေဟာယနေ့ကာလအထိအကျိုးသက်ရောက်နေသေးပါပဲ။လူသားဟာကောင်းမှုနဲ့ဆိုးမှုဆိုတဲ့နှစ်ခုတွဲဆန့်ကျင်ဘက်ကိုကျင်တရားပုံစံတွင်နေထိုင်နေရတဲ့ဘဝနေထိုင်မှုလမ်းကြောင်းကနေကျွလွန်နေထိုင်ဖို့ဖြစ်နိုင်သလား။တကယ်လို့ကျွလွန်မယ်ဆိုရင်လူသားဘဝဟာဘလို့ဘဝမျိုးနဲ့တူလာမလဲလို့နေရှိကထုတ်ဖော်ပြခဲ့တာ။ဒီမိကွန်ဟာခေတ်အဆက်ဆက်တန်ဖိုးဆန်တွေနဲ့ကိုကျင်တရားဆန်ရီမိကွန်ထုတ်ဖို့အဓိကအခြေခံတရက်ဖြစ်ခဲ့တယ်။နေရှိကယနေ့ခေတ်အထိလက်လွတ်မရအောင်ဖြစ်လာခဲ့တယ်။ဒီချက်နဲ့ကျွန်တော်တို့ဟာဘာကြောင့်နေရှိကိုလေးလာတင်တယ်လဲဆိုတာကိုပြောဖို့တောင်လိုအပ်လိမ့်မယ်မထင်ပါဘူး။နေရှိဟာလူသားဘဝနေထိုင်မှုပုံစံတစ်ခုလုံးကိုမေကွန်ထုတ်ခဲ့တာနေရှိဘာရီမေကွန်ထုတ်ခဲ့တယ်နေရှိကိုဘယ်လိုဖတ်မလဲနေရှိကိုဖတ်တဲ့အခါမှာအခုစာအုပ်လိုညီတန်းတွေဖတ်လို့ရတယ်နောက်နေရှိစာအုပ်တုတ်ချင်းပေါ်ပြန်ရှင်းထားတာတွေဖတ်လို့ရတယ်ဘယ်လိုဖတ်ဖက်မူရင်းချက်ကိုဖတ်ခြင်းကသာအကောင်းဆုံးဖြစ်တယ်ဆိုတာကိုပြောဖို့မလိုပါဘူးဒါပေမဲ့နေရှိကိုဖတ်တဲ့နေရာမှာအထုတ္တိပေးနေတာကနေရှိကိုဘယ်လိုဖတ်မလဲမေးလိုက်ရင်နေရှိကိုကို့အတွက်ကိုဖတ်ပါကိုယ့်ရဲ့ကိုယ်ပိုင်အနှက်ပြတ်မှုပုံစံနဲ့ကိုဖတ်ပါလို့ဆိုချင်တာဒုတိယအချက်ဖြစ်တဲ့ကိုယ့်ရဲ့ကိုယ်ပိုင်အနှက်ပြတ်မှုပုံစံနဲ့ဖတ်ပါဆိုတာနေရှင်းရင်မကဘူးတဒနာပညာရှင်တွေနဲ့တဒနာပညာကိုလေ့လာတဲ့အဓိကထားအမယ်အမြင်ပဲဒါပေမဲ့ပထမအချက်ကတော့နေရှင်းကိုဖတ်ခြင်းအတွက်အလွန်အရေးကြီးပါတယ်အကြောင်းကတော့နေရှင်းရဲ့စာရီဟာစာဖတ်သူအတွက်စိတ်ပိုင်းဆိုင်ရာကုသမှုတွေကိုပါပေးရနိုင်တဲ့အတွက်ပဲတာမန်အားဖြင့်နေရှင်းကိုဖတ်ရှုတဲ့အခါမှာတော့သူ့စာသားတစ်ခုချင်းစီကိုစိတ်ရှည်ရှည်ရွေးကောင်းကောင်းနဲ့ဖတ်ဖို့လိုအပ်မယ်အကြောင်းကသူဟာအလင်္ကာတွေကိုသုံးတက်လို့ပဲ။နေရှိရဲ့စာအုပ်တွေကိုသူထွက်ခဲ့တဲ့သမိုင်းစဉ်အတိုင်းဖတ်တာလည်းကောင်းတယ်။အဲဒါဆိုရင်သူ့အတွေ့အခေါ်တွေတဖြည်းဖြည်းနဲ့ဘလို့ဖြစ်ထွန်းပြောင်းလဲလာမလဲဆိုတာကိုတွေ့နိုင်မယ်။အဓိကအားဖြင့်ဂီတပညာရှင်ဝဂနာနဲ့ဒသနာပညာရှင်ရှိုပင်ဟွာထံကနေဘလို့ခွဲထွက်လာတယ်လဲဆိုတာကိုတွေ့နိုင်တယ်။နေရှိကိုဖတ်ရှုခြင်းမှာတကယ့်နေရှိကိုရှာဖွေတွေ့ရှိဖို့ရာခက်ခဲတယ်လို့လည်းအဆိုရှိတယ်။ဖတ်ပြီးရင်နေရှိပါကိုဆိုလိုချင်တာလဲတွေးလိုက်မိကုန်းတွေမေးလိုက်အဖြစ်ပေးလိုက်လို့နေဖို့လဲလိုအပ်တယ်တကယ်လို့တခြားတစ်ယောက်ကနေရှိရဲ့အကြောင်းအရာတစ်ခုဥပမာကိုကျင်တရားလူလုံလူသားကိုဘယ်လိုမြင်တယ်လဲလို့ပေးခိုင်းရင်ကိုမယ်အမြင်တွင်းကနေရိုးရှင်းရှင်းပြန်ပေးနိုင်ဖို့ရာလိုအပ်တယ်နေရှိကအကြောင်းအရာတွေကိုကင်တွယ်တဲ့နေရာမှာတခြားဒသနာပညာရှင်တွေနဲ့မတူဘူးသူကဒသနာဆိုင်ရာအကြောင်းအရာတစ်ခုအမြဲရှာဖွေတယ်သူ့ရဲ့မြင်တွေကလည်းပြောင်းလဲနေတယ်အစင်လာအဖြစ်နေရှိရဲ့အကြောင်းအရာတွေဟာကိုကျင်တရားဆိုင်ရာဒသနာနိုင်ငံရေးအမှုပညာသီအိုရီသိမှုဗေဒဘာသာရေးလိုဖြစ်တယ်ဒါပေမဲ့လည်းအခြားသောအကြောင်းအရာတွေဖြစ်တဲ့တမိုင်းမိမအစားအစာလိန်အတ္တစတဲ့နေစဉ်လူနေမှုဘဝအတွင်းကအကြောင်းအရာတွေကိုလည်းနေရှိကင်ကြွယ်ခဲ့တယ်1889မှာစေယောဂခန်းစားရတယ်ဆိုပေမဲ့သူ့ရဲ့အရေးသားတွေကိုစေဝေဒနာရှင်တယောက်ကနေရေးသားထားတဲ့အရေးသားဖြစ်မှတ်ယူအပြစ်တင်လို့မရဘူးနေရှိဟာမူလအရင်းမြစ်ရှိသူတဦးပဲအစဉ်လာကနေထိုးပေါက်ထွက်လာတဲ့ဒသနာပညာရှင်ပဲနေရှိကိုအနက်ပြန်ဖွင့်ဆိုပုံများတကယ်လို့စာဖတ်သူဟာနေရှိကိုစနစ်တကျလိုက်လံရှာဖွေဖတ်ရှုတော့မယ်ဆိုရင်ဒါမှမဟုတ်တက္ကသိုလ်မှာနေရှိနဲ့ပတ်သက်လို့ကြံပြူတော့မယ်ဆိုရင်လွန်ခဲ့တဲ့နှစ်90ကနေရှိအကြောင်းဖော်ပြချက်တွေကိုပြန်ကြည့်ရမယ်နှစ်90ကာလအတွင်းနေရှိကိုဒသနာပညာအခြေခံအတွင်းအနက်ပြန်ဖွင့်ဆိုပုံတွေမှာကွဲပြားခြားနားတဲ့ဂိုင်းတွေရှိတယ်ပထမဆုံးကွဲပြားခြားနားပြီးထင်ရှားတဲ့ချင်းကပ်ပုံကတော့ Continental ချင်းကပ်ပုံ Continental Approach ပဲပြင်းတဲ့ဒသနာပညာမှာထင်ရှားတဲ့ချင်းကပ်ပုံတစ်ခုဖြစ်တယ်။အထူးသဖြင့်1960ပြည့်နှစ်များကာလကနေစတင်နေ။ဒီလိုကိုနေနန်ရဲ့ချင်းကပ်ပုံကနေနေရှိကိုအနှက်ပြန်ခဲ့ပုံမှာအထင်ရှားဆုံးသောဒသနာပညာရှင်တွေကတော့မီရှယ်ဖူကိုဂီဒီလူးစ်နဲ့ယက်ဒဲရီတာတို့ဖြစ်တယ်။ကိုနေနန်ရဲ့ချင်းကပ်ပုံကနေရှိရဲ့ဟန်အပေါ်အဓိကထားတယ်။နေရှိရဲ့စကလုံးအလင်္ကာတွေကျွဲဝစွာသုံးပြီးအထိပယ်မျိုးမျိုးဖျားထွက်သောပုံတွေကြည့်တယ်။သူ့ရဲ့ကြပြဆန်တဲ့စိတ်ကူးကွမျိုးမှုတွေမက်တာဖော်သုံးဆွဲပုံတွေဟာတာတွေကိုအခြေခံပြီးမှလေ့လာနှက်ပြန်နေဒီလိုဆိုတဲ့အတွက်အကြောင်းအရာကအရေးမကြီးဘူးလို့ဆိုတာမဟုတ်အဓိကကအကြောင်းအရာကိုနားလည်ဖို့ရာအတွက်နေရှိစကလုံးတွေကိုဘယ်လိုကစားခဲ့တယ်လဲဂျာမန်ဘာသာစကားကိုဘယ်လိုသုံးဆွဲခဲ့တယ်လဲဆိုတာကိုလေ့လာတာဖြစ်တယ်
ကိုနီနန်ရဲ့အစင်လာကနေအဓိကလုပ်ခဲ့တဲ့အလုပ်ကနေရှိဟာအတဖြစ်တည်မှုဝါရီတူဖြစ်တယ်။ဓမ္မတိထံကြကိုကျင်တရားတန်ဖိုးဆန်းဆိုတာမရှိဘူးလို့အဆိုတင်ခဲ့သူဖြစ်တယ်။အသိပညာဟာရှုထောင့်အမြင်ကိစ္စသားလင်ဖြစ်တယ်လို့ဆိုခဲ့တာပဲ။အသေးစိတ်သဘောထက်ရေဘူးရသဘောခြုံငုံလေ့လာမှုရှိပေမဲ့လေကိုနီနန်ရဲ့အစင်လာကနေရှိကိုအခြားသောခွဲချမ်းစိတ်ပြာတဒနာပညာရှင်အစင်လာထက်ယတိပြအတွေ့အော်ပညာရှင်သူခေကာလာရဲ့ရှေ့ကိုကြိုတင်ရောက်ရှိနေတဲ့တဒနာပညာရှင်တူအဖြစ်လက်ခံကြတယ်။ခွဲကျန်စိပြတဒနာပညာကချင်းကပုံကတော့မျက်နှာပြင်အမြောင်များရှိတယ်။နေရှိရဲ့အသုံးတွေကိုရှင်းလင်းအောင်လုပ်တယ်။ကိုနီနန်ရဲ့တဒနာစနစ်တွေကိုထက်မှန်ထုတ်လုပ်တာမျိုးမလုပ်ဘူး။ခွဲကျန်စိပြတဒနာလမ်းကြောင်းကနေရှိကိုချင်းကပုံကမျှော်မှန်းချက်နှဲပါတယ်။ဒီထက်သူတို့ကအရှိတရားကိုရှာဖွေခြင်းကြတယ်။အင်္ဂလိပ်အမေရိကန်အတွင်းကခွဲကျန်စိပြတဒနာပညာရှင်တွေကတော့နေရှိကိုယတိပြအတ္တဖြစ်တည်မှုဝါရီထက်အစဉ်လာအသိဉာဏ်သာလျှင်ပို့ပြီးရှုမြင်ကြတယ်။ဒီစာအုပ်မှာနေရှိကိုကိုနေနန်ရဲ့ရှုထောင့်ကချင်းကပ်ပုံအတွင်းကကြည်ထားပြီးစကလုံးတွေကိုရှင်းလင်းပုံမှာတော့ခွဲကျန်းစိတ်ဖြာဘက်ကအလုပ်လုပ်ပုံမျိုးတွေကိုယူထားတယ်။နေရှိကိုယတိပြတဒနာပညာရှင်အသိပညာဆိုင်ရာတော်လန်ဤသမားအနေနဲ့ဖတ်ရှုထားတာဖြစ်တယ်။နေရှိစင်ခေါ်မှုများနေရှိကဘဝအတိတ်ပဲနဲ့တန်ဖိုးဆန်တွေအပေါ်မေးခွန်းထုတ်တယ်။သူကခေတ်သစ်လူသားဘဝဟာအနှစ်သာရကင်းမဲ့နေတယ်။လူတွေဟာသူတို့ရဲ့နေကျင်လူနေမှုဘဝရဲ့တန်ဖိုးဆန်တွေဆန်အစင်တန်းတွေပေါ်ယုံကြည်ဖို့ရမကောင်းတော့ဘူးဆိုတာသိမြင်လာတယ်။ဒါပေမဲ့သူတို့အတွက်တန်ဖိုးဆန်သက်တွေရှာဖွေမှုအပေါ်ကိုလည်းစိတ်ဝင်စားရကြဘူး။အစင်လာတန်ဖိုးဆန်တွေကလူသားဘဝရဲ့အနှစ်သာရပျောက်ဆုံးသွားအောင်ဖိနှိပ်ထားတယ်။ယနေ့လူအဖွဲ့အစည်းရဲ့ပြဿနာဟာရှိနေတဲ့ကိုကျင်တရားတန်ဖိုးဆန်တွေနဲ့မလုံလောက်တော့ဘူး။မယုံမကြည်ဖြစ်လာကြပြီ။ဒါပေမဲ့ဘဝအမြင်သက်တွေကိုဖန်တီးပေမဲ့တန်ဖိုးဆန်သက်တွေကိုလည်းမဖန်တီးနိုင်ဖြစ်နေကြတယ်လို့နေရှိကမြင်တယ်။နေရှိကဒီအမြင်ကိုခရိယန်ဘာသာရေးကနေသွတ်သွင်းထားတယ်ကဘာလောကအမြင်ကိုအခြေခံပြီးပြောတာသူရဲ့ GS ကျမ်းမှာလူသားဆန်မှုအပေါ်ပို့ပြီးထင်သာမြင်သာဖြစ်အောင်ဘုရားသခင်တည်ဆုံးသွားပြီဆိုတဲ့နာမည်ကျော်ကြီးညာချက်ကိုထုတ်ခဲ့တယ်သူကခရိယန်ကိုကျင်တရားတန်ဖိုးဆန်ဘဝတန်ဖိုးတွေကနေချုပ်ကင်မထားတဲ့ဘဝတန်ဖိုးပုံစံအစ်စ်တရက်ကိုလိုအပ်နေပြီလို့စင်ခေါ်လိုက်တာဖြစ်တယ်နေရှိတဒနာမြင်ကိုရေးတဲ့စပင်ကသူ့ရဲ့နေရှိ Rushlash Critical Thinkers မှာနေရှင်းနဲ့စကောရဆိုတွင်ဘာသာရေးကိုဝေဖန်သူတွေနဲ့ကြွေးပြချမ်းသာချက်တစ်ချက်ကဝေဖန်သူတွေကပုံပြီးထျောက်တဲ့ကိုကျင်တရားဘဝတွေကိုတောင်းဆိုတာဖြစ်ပြီးနေရှင်းကတော့ကိုကျင်တရားကနေလူသားဘဝကိုကစ်တင်ပေးဖို့စ조사ချင်းတာလည်းဖြစ်တယ်လို့မှတ်ချက်ပေးထားတယ်။စကောရဆိုလူသားဘဝဟာလူသားဘဝရဲ့အနှစ်သာရကင်းမဲ့နေတယ်။သူတို့ဟာကိုကျင်တရားဆိုင်ရာယူဆတွေဖြစ်တဲ့အမှန်တရားအတ္တကင်းမဲ့မှုညီမျှမှုဆိုတာတွေကိုဘဝရဲ့အပေါ်မှာမြင့်ထားလိုက်ပြီးလူသားဘဝကိုခြေလှယ်ဖို့စီရင်ဆုံးဖြတ်ဖို့ရာလုပ်ကိုင်တယ်နေရှိရဲ့အမြင်ရတော့ဒီကိုကျင်တရားတန်ဖိုးဆန်တွေကဘဝရဲ့နှက်ဆိုင်နဲ့မွေးရပါစိတ်တွန်းအားတွေကိုဖိနှိပ်ပြတယ်လူတွေတီထွင်ထုတ်လုပ်ထားတဲ့အဲ့ဒီကိုကျင်တရားတန်ဖိုးဆန်တွေရတာလင်းနေထိုင်ဖို့တွန်းအားပေးတယ်အချိန်ကာလမဲ့ကိုကျင်တရားတန်ဖိုးဆန်တွေကတာလင်းလူသားရဲ့ကိုကျင်တရားတန်ဖိုးဆန်ကိုဖန်တီးပေးလိုက်တယ်ဘဝရဲ့အတွင်းအဆက်တာ interior to life နဲ့ပတ်သက်တဲ့စီမီနီယာမတွေတိုးတက်ဖို့ရာနေရှိကရှာဖွေခဲ့တယ်လို့ spin ကဆိုတယ်ဒီလိုဘဝရဲ့အတွင်းအဆက်တာစီလှည့်သွားခြင်းအဖြစ်နေရှိကသူ့ရဲ့နာမည်ကျော်ပါဝါရှိလိုစိတ် Well to Power Theory ကိုထုတ်ပြခဲ့တယ်။လူသားရဲ့ဘဝဟာလူသားမဆန်တဲ့စီမင်းနီယာမတွေရဲ့တီထွင်ဖန်တီးမှုကိုခံရတယ်။လူသားဘဝဆိုတာကိုပြင်းမကနေလာတဲ့ကိုကျင်တရားတဘာဝအမြင်ရစီရင်ချက်မချတဲ့မဲ့ဘဝကိုသူ့ရဲ့အမြင်မားဆုံးစွန့်ရင်ရလာအောင်တန်လင်းရှင်တန်တဲ့နေ။ဖြစ်တည်မှုတစ်ခုလုံးဟာစဉ်ဆက်မပြတ်ပြောင်းလဲနေတဲ့ဖြစ်နေခြင်းဘီကမ်းမင်းနဲ့ဘဝပုံတံတွေပုံတံပြောင်းလဲခြင်းကနေတစ်စက်ဘဝပါဝါကိုချက်ထွင်တဲ့ဒိုးဘောင်းလုတ်တဲ့ဘလိုပဲဖြစ်ဖြစ်နေရှိရဲ့လူသားဘဝပေါ်စိန်ခေါ်မှုဟာလူသားရဲ့ကိုကျင်တရားတန်ဖိုးဆန်သမိုင်းတည့်ရလုံးပေါ်ကိုတူးဆွစိန်ခေါ်လိုက်တဲ့ဤပညာတည့်ရဖြစ်လာတယ်နေရှိဘဝနေရှိကြောင့်ကိုရေးထားတဲ့စာရင်းများကြီးရှိလာပေမဲ့နေရှိဟာသူခေတ္တအခါတုန်းကလွှမ်းမိုးနိုင်စွမ်းရှိတဲ့သူမဟုတ်ဘူးဒါပေမဲ့တဖြည်းဖြည်းသူ့လက်ရာတွေဟာတဒနာပညာရှင်တွေတာလင်မကပဲဇာယိဆရာတွေအနုပညာရှင်တွေစိတ်ပညာရှင်တွေလူမှုရေးဗေဒပညာရှင်တွေနဲ့တော်လန်ပြောင်းလဲခြင်းတွေကိုလွှမ်းမိုးလာခဲ့တာတော့အမှန်ပဲ။ဟိုတော့ကနီရှိရဲ့အတွေ့အော်တွေကိုနာဇီဝါဒရဲ့အခြေခံအဖြစ်မြင်ခဲ့တာ။ဟစ်တလာကိုတောက်ခံသူအဖြစ်မြင်ခဲ့တာတွေလည်းအခုခေတ်မှာအတော်ကလေးကင်းပြတ်သွားခဲ့ပြီ။သူ့ရဲ့အတွေ့အော်အတွင်းကစင်ကော်ချက်တွေကိုယနေ့ခေတ်ပြိုင်တက္ကသိုလ်ပညာရှင်တွေကခံယူလာခဲ့ကြတယ်။နီရှိကို1844အောက်တိုဘာ15ရက်နေ့ပရက်ရှာရိုဂန်အရက်မှာမွေးဖွားတယ်။အဖေကကာလ်လူးဝစ်နီရှိအမေကဖရန်စစ်ကာနီရှိအဖေကလူသားရန်ဖုံးတော်ကြီးခါကနေရှိလေးနဲ့တားလောက်မှာပဲကွယ်လွန်နေနေရှိရဲ့ညီငယ်ဂျိုးဆက်လည်းသူ့ဖေကွယ်လွန်ပြီးမကြခင်မှာပဲဆုံးနေနေရှိကိုသူ့အမေအတော်နှစ်ယောက်
အဖွားနဲ့အမတို့ကနေပြည့်စုံပြောင်းထောင်ခဲ့တယ်။မရှင်ဟာအစောပိုင်းကာလမှာပဲကြပြဆရာဂီတသမားနဲ့ပညာရှင်တယောက်ဖြစ်မဲ့အည်တွေကိုထုတ်ဖော်ပြခဲ့တယ်လို့အဆိုရှိတယ်။အမျိုးသမီးတွေရဲ့ပြည့်စုံပြောင်းထောင်မှုလွှမ်းမိုးမှုဟာနေရှိပေါ်လွှမ်းမိုးခံရတယ်။နေရှိရဲ့မိမတွေနဲ့ပတ်သက်တဲ့အရေးတာတွေကိုလည်းတထက်တည်းမှတ်ယူပြီးဆုံးဖြတ်ချက်မချနိုင်ဖြစ်ရတယ်။ TSS Despot Zarathustra ကျမ်းမှာနေရှိကစစ်မှန်တဲ့ယောက်ျားဟာအရာနှစ်ခုကိုလိုအပ်တယ်။အန်ရယ်နဲ့ကစားခြင်းအဲ့ဒီအကြောင်းတရားကြောင့်မိမဆိုတာကိုလိုအပ်ကြတာဖြစ်ပြီးဒါလည်းပဲအန်ရယ်အရှိဆုံးကစားခြင်းပဲလို့ရေးသားခဲ့။နောက်အန်ဒီခရစ်ကျမ်းမှာတော့သူကမိမဆိုတာဖခင်သခင်ရဲ့ဒုတိယအမှားပဲလို့ဆိုတယ်။နောက်တကေးဆန်းရဲ့မှာတော့ဟုတ်တယ်ဘဝဆိုတာမိမပဲလို့ဆိုပြန်ပါရော။1850မှာမိသားစုနှုတ်ရင်ဘက်ကိုပြောင်းရွှေ့ပုဂ္ဂလိကအကြောင်းတစ်ခုကိုတက်တယ်။ပီယာနိုသင်ခန်းစာတွေစတင်တယ်။ပြီးရင်အဲ့ဒီကာလမှာပဲကိုပိုင်ဂီတကွန်ပိုဇီရှင်တွေဖွဲ့ဆိုရေးသားတယ်။ကြပြားတွေလည်းရေးတယ်။1858မှာနာမည်ကြီးပရိုတက်စတန့်အကြောင်းတစ်ခုကနေသူ့ကိုပညာသင်စုပေးတယ်။အဲ့ဒီမှာ1864ဘွဲရတဲ့ကာလအထိကျောင်းတက်တယ်။အဲ့ဒီကာလအတွင်းသူ့မှာစပေးဆိုင်ရာအဖွဲ့အစည်းတစ်ခုရှိလာတယ်။ဂျာမနီယာလို့ခေါ်တယ်။တကယ်ချင်းတချို့နဲ့ဖွဲ့စည်းတိစောက်လိုက်တာဖြစ်တယ်။လာတိုင်းလာတိုင်းမှာအဖွဲ့ဝင်တွေစုံစည်းကြပြီးအစည်းတစ်ပုတ်စီဖက်ကြတယ်။သူတို့စုဆောင်ရရှိတဲ့အရင်းမြစ်တွေနဲ့အဲ့ဒီကာလကထင်ရှားတဲ့ဂီတဂျာနယ်ကိုဝယ်တယ်။ဂီတပစ္စည်းတွေကိုလည်းဝယ်ကြတယ်။နောက်တော့နေရှင်းမျိုးလုံးယောဂါခန်းစားလာရတယ်။စိတ်ကြောင်းကြမှုတွေများပြီးခေါင်းကိုက်ယောဂါရလာပြီးသူ့ဘဝတစ်လျှောက်လုံးအဲ့ဒီယောဂါကိုခံစားရတယ်ပရိုတက်စတန့်ကျောင်းကျောင်းသူဘွန်းတက်ကတော်တက်ခွင့်ရပြီးသီယိုလော်ဂျီဂန္ဓဝင်စာသားနဲ့တမန်ကျမ်းစာအတွင်းကစာသားတွေကိုအနက်ပြန်တဲ့ပညာရပ်ပေါ်စူးစမ်းလေ့လာတယ်19ရာစုမှာဖီလိုလော်ဂျီကဘာသာစကားနဲ့စာပေနှစ်ခုစလုံးကိုလေ့လာတဲ့ဘာသာရပ်ဖြစ်ရည်ညွှန်းခံရတယ်ဒီဝါရကိုယနေ့မှာတော့အသုံးပြုတာရှားသွားပါပြီအကြောင်းကတော့ဘာသာစကားလေ့လာတဲ့ပညာနဲ့စာပေလေ့လာမှုပညာကြားထဲမှာကွက်ကွက်ပြပြဖြစ်သွားတဲ့အတွက်ပါပဲလွန်မမှုများနှင့်ကောလိပ်နှင့်များဘွန်တက်ကတူကိုတက်နေတဲ့ရက်တွေမှာနီရှေဟာဝီလျံရစ်ရဲ့ကျောင်းသားတဦးဖြစ်ခဲ့တယ်။ရစ်ကဖီလိုလော်ဂျီနဲ့ဂန်ဝင်မှာထင်ရှားတဲ့ဗမောက္ခတဦးပဲ။ရစ်ကနောက်ထပ်ဖီလိုလော်ဂျီဗမောက္ခတဦးနဲ့အငင်းပွားပြီးတော့တက်ကတူကထွက်ပြီးလက်ဖက်တက်ကတူကိုရောက်သွားတယ်။နီရှေလည်းသိပ်မကြဘူးသူ့ဆရာနောက်ကိုလိုက်သွားတယ်။ရစ်ကနီရှေရဲ့ခေါင်းကန်ဆရာတဦးဖြစ်လာတယ်။နီရှေရဲ့အသိပညာကိုရစ်ကဘလိုပဲဖြစ်ဖြစ်ကျွန်တော်မျက်စိအောက်မှာလှုပ်သက်39နှစ်အတွင်းအရေးသွေးရှိတဲ့လူငယ်များစွာဖွံ့ဖြိုးလာတာကိုမြင်ခဲ့ပြီးပြီ။ဒါပေမဲ့ဒီလိုလူငယ်မျိုးကိုတော့မသိခဲ့ဘူး။ကျွန်တော်ရဲ့နေပယ်အတွင်းသူ့ကိုကူညီဖို့ရအကောင်းဆုံးလုပ်ခဲ့တယ်။မရှိလို့ငဲရွယ်ပြီးစောစီးရင်းကျက်လာတဲ့လူငယ်မျိုးမတွေ့ခဲ့ဘူး။တကယ်လို့များဖခင်သခင်ကသူ့ကိုလုံလုံလောက်လောက်အသက်ရှည်ခွင့်ပေးထားမယ်ဆိုရင်ဒီနေ့မှာသူဟာဂျာမန်ဖီလိုလော်ဂျီပညာရဲ့ရှေ့ဆုံးတန်းအဆင့်မှာရပ်တည်လာလိမ့်မယ်လို့ဟော့ကင်းထုတ်ရဲတယ်။သူဟာအတွေးခေါ်တွေကိုတင်ပြတာလွတ်လပ်စွာစကားပြောဆိုတာအရေးသိရှိရှိနဲ့ရှင်းလင်းလင်းပြောဆိုပြီးတည်ငြိမ်တာစတဲ့မဖြစ်မနေရှိရမယ့်အစွမ်းစာတွေကိုပိုင်ဆိုင်သူတူဖြစ်တယ်။သူဟာလိုက်ပစ်မှာရှိတဲ့ဖီလိုလော်ဂျီလူငယ်မျိုးဆက်ပညာရှင်တွေအားလုံးရဲ့ကောင်းဆောင်တူဖြစ်ပြီးသူ့ဘော်လေးစားကြည့်ညိုကြတယ်။ရစ်ရှာဖီလိုလော်ဂျီဂျာနယ်မှာနေရှိရဲ့ဆောင်းပါးတွေပုံနှိပ်ထုတ်ဝေနေအောင်အကူအညီပေးခဲ့တယ်။နေရှိကိုယ်တိုင်ကလည်းသူ့ရဲ့ဘွဲကိုသီယိုလော်ဂျီကနေဖီလိုလော်ဂျီစီပြောင်းခဲ့တယ်။သူ့ရဲ့အရေးသားတွေကသူဟာလူဇာရီယန်တူအဖြစ်ပြုစုပြောင်းထောင်ခံရကနေဖျားမဲ့ဝါဒီတူရဲ့အမြင်တွေရှိလာပြီဆိုတာကိုပြနေတယ်။သူရဲ့ကောလိပ်တက်တဲ့နှစ်တွေ1865မှ1866အတွင်းမှာနေရှိဟာသူ့ဘဝကိုပြောင်းလဲသွားစေမယ့်အဖြစ်အပျက်တွေနဲ့ကြုံတွေ့ခဲ့တယ်။ဒီထဲမှာရှိုပင်ဟာရဲ့အရေးအသားတွေကိုဖတ်ခဲ့ရတာ၊ဆစ်ဖလစ်ရောဂါရခဲ့တာ၊နောက်စစ်တပ်ထဲမှာတာဝန်ထမ်းဆောင်ခဲ့တာ၊ရစ်ချက်ဝက်ကနာနဲ့ပထမဆုံးဆုံတွေ့ခဲ့တာတွေပဲ။ရှိုပင်ဟာရဲ့စိတ်ဆန္ဒ1865ခုနှစ်မှာနေရှိဟာသူ့ဘဝနဲ့သူ့ရဲ့တဒနာကိုပြောင်းလဲပြင်မယ်စာအုပ်တို့ကိုဖတ်ခဲ့ရတယ်။ဂျာမန်တဒနာပညာရှင်ရှိုပင်ဟာရဲ့ The World as Will and Representation စာအုပ်ပဲ။နေရှိကဒီစာအုပ်ကိုဖတ်ရှုပြီးတဲ့နောက်မှာသူဟာတဒနာပညာရှင်တဦးအဖြစ်ပြောင်းလဲခဲ့တယ်လို့ဆိုခဲ့တယ်။1917မှာနေရှိကရှိုပင်ဟာအဖွဲ့အစည်းကိုတည်ထောင်ခဲ့တယ်။ရှိုပင်ဟာကသူ့စာအုပ်မှာစိတ်ဆန္ဒ Well နဲ့ပတ်သက်တဲ့အယူဆကိုထုတ်ပေါ်ခဲ့တယ်။စစ်စံတော်တွေဟာဘဝရဲ့နောက်ကွယ်ကနေမောင်းနေနေတဲ့အင်အားစုတွေဖြစ်တယ်လို့ရှိုပင်ဟာကယူတယ်။နေရှိကဒါကိုသူ့ရဲ့ကိုယ်ပိုင်ပါဝါရလိုစိတ်ဖြစ်ချက်ထွင်အသေးစိတ်ခဲ့တယ်။ရှိုပင်ဟာဆိုတာပထမဆုံးပုံပွင့်လင်းလင်းထုတ်ဖော်ခဲ့တဲ့ဖျားမဲ့တဒနာပညာရှင်ပဲ။သူ့အမြင်တွေမှာအစိုးမြင်မှုတွေအများကြီးတွေ့ရတယ်။သူကလူဘဝဟာဒုက္ခဝေဒနာတွေနဲ့ပြည့်နေနေတယ်။သူကကျွန်တော်တို့ဟာမျောလင်းချက်တွေကြောက်ရွံ့မှုတွေအမြဲတလက်ဆက်ဖြစ်နေတဲ့စိတ်ဆန္ဒတွေကိုမစွန့်လွတ်သမျှကာလပတ်လုံး
ကြာရှည်ခံတဲ့ပျော်ရွှင်မှုဝါငြိမ်းချမ်းမှုဆိုတာကိုဘယ်တော့မှရရှိမှာမဟုတ်ဘူးလို့ဆိုတယ်။သူကဟိန္ဒူဝါဒဗုဒ္ဓဝါဒတွေနဲ့မိတ်ဆက်ပေးတဲ့အခါရှင်ဘင်ဝါဟာအတော်ကလေးအံ့ဩသွားတယ်။အကြောင်းကတော့သူတ္တနာအမြင်တွေဟာဒီဘာသာရေးတွေနဲ့တူညီတဲ့အမြင်တွေရှိနေလို့ပဲ။ကြွေးပြချမ်းသာတဲ့လမ်းကြောင်းကနေသွားကြတာချင်းတော့ကွာခြားတယ်။ရှင်ဘင်ဝါဟာလူ့ဘဝအပေါ်မှာအဆိုးမြင်တဲ့အတွေးခေါ်ရှိရဲ့။နေရှင်းနဲ့တော့ဒီနေရာမှာကြွေးပြချမ်းသာတယ်လို့ဆိုရမယ်။နေရှင်းရဲ့အမြင်ကဘဝဖြစ်တည်မှုကိုပိုခိုင်မအောင်လုပ်ချင်တာ။ရှင်ဘင်ဝါရဲ့အမြင်ထက်ကြော်လွန်ပေးရချင်တယ်။ကန့်ဆိုးခြင်း။သူတက်ကတော့တက်နေတဲ့အတော်တွင်းမှာနေရှင်းရပြည်ဒစာအိမ်တစ်ခုကိုသွားခဲ့တယ်လို့ဆိုကြတယ်။အဲ့ဒီကနေသူဟာဆစ်ဖလစ်ရတယ်။1866မှာဆစ်ဖလစ်ရောဂါကိုကုသခဲ့တယ်။အဲ့ဒီအချိန်မှာဆစ်ဖလစ်အတွက်ကုသဖို့နည်းလမ်းမရှိဘူး။ဒါပေမဲ့နေရှင်းဘဲအချိန်မှာဆစ်ဖလစ်ရခဲ့တယ်လေဆိုတာနဲ့ပတ်သက်ပြီးတော့ခမန်းချက်တွေအမြောက်များရှိတယ်။တိကျတဲ့အဖြေတော့မထွက်ဘူး။သူဟာလိမ့်လိုက်စားသူလား၊လိမ့်တူဆက်ဆံသူလားဆိုတာနဲ့ပတ်သက်ပြီးပြောကြဆိုကြရတယ်လည်းရှိတယ်။နေရှင်းကိုကုသပေးတဲ့ဆရာဝန်တွေကလည်းနေရှင်းကိုယောဂနဲ့ပတ်သက်တဲ့ပြင်းထန်တဲ့အခြေအနေတရက်ကိုကြိုတင်ပြောပြထားခြင်းမရှိလို့လည်းဆိုကြတယ်။အကြောင်းကနေရှင်းဟာဘယ်တော့မှသူ့အရေးသားတွေထဲမှာယောဂအခြေအနေနဲ့ပတ်သက်ပြီးမဖော်ပြခဲ့တဲ့အတွက်ပဲ။1869မှာနေရှင်းရစစ်တပ်ထဲမှာတနစ်တာဝန်ထမ်းဆောင်ရတယ်။ဘာလင်တရင်မှာစည်ရင်သွင်းတယ်။ဒါပေမဲ့ဒီစစ်တပ်ဟာနေရှင်းလိုတနစ်စေတနာဝန်ထမ်းတွေကိုလက်မခံတဲ့တရင်ဖြစ်နေတယ်။ဒါကြောင့်သူကနရင်ဘတ်နာကအမြောက်တပ်မှာတာဝန်ကျတယ်။စစ်တပ်တာဝန်ထမ်းဆောင်နေတဲ့အချိန်မှာနရင်ဘတ်ကသူ့အမေအိမ်မှာပဲနေရှင်းနေထိုင်တယ်။စစ်တပ်ထဲမှာနေရှင်းကမြင်းပေါ်ကပြုတ်ကျပြီးရိုက်မိတဲ့အတွက်ရင်မက်နာခြင်းနဲ့ဝေဒနာကိုခံစားရတယ်။လေးလလောက်ကြာတဲ့အထိစနစ်တကျကုသမှုမခံခဲ့ဘူး။နောက်အချိန်လေးဆိုတော့မှအထုတ်ကုနဲ့ပြတယ်။1868အကုန်မှာလက်ဖြစ်ကိုပြင်လာခဲ့။ရင်မက်နာခြင်းမှုနဲ့ဆစ်ဖလစ်ရောဂါတို့ပေါင်းစည်းခံစားရတယ်။ခေါင်းကိုက်ဝေဒနာနဲ့မျိုးလုံးရောဂါကလည်းပြန်ထလာတယ်။ပြင်းထန်ပရက်ရှာဆစ်မှာတာဝန်ထမ်းဆောင်တဲ့အခါနောက်ထပ်ကျန်းမာရေးပြဿနာတစ်ခုကဝင်ရောက်လာတယ်။သူ့ကျန်းမာရေးဟာသူ့ဘဝတစ်လျှောက်အမြဲပြဿနာတက်နေခဲ့တာ။နေရှင်းရဲ့အကြောင်းအရာတွေတဲကတစ်ခုကဝေဒနာခံစားရခြင်းနဲ့အဲ့ဒီဝေဒနာရဲ့အခန့်ခဏဖြစ်နေခဲ့တယ်။နေရှိကဝေဒနာကိုညှင်းပယ်မယ်အစားထွေးပွေထားဖို့ရာရှာဖွေခဲ့တယ်။သူက GS ကျန်းထဲမှာခံစားရတဲ့ဝေဒနာကိုစာမျက်နှာထက်မှဝန်ခံမှုစ조사သူတိုင်းဟာစိတ်ဝေဒနာအခြေခံနဲ့စာရေးသူဖြစ်လာတယ်။ဒါပေမဲ့သူဟာဘာကိုခံစားရတယ်လဲနဲ့ဘာကြောင့်အဲ့ဒီဝေဒနာကိုပျော်ရွှင်စွာတုံ့ပြန်တယ်လဲဆိုတာကိုပြောပြတဲ့အခါမှာတော့တီကြည်လေးနဲ့တဲ့စာရေးဆရာဖြစ်လာတယ်လို့ဆိုတယ်။သူကကြီးမားတဲ့နာကျင်မှုကသာလျှင်ကြီးမားတဲ့တန်တရားရှိတဲ့ဆရာသဖွယ်ဖြစ်တယ်။စေဝင်ရင်ကနေအကျွတ်မဲ့လွတ်မြောက်သူဖြစ်တယ်။ကြီးမားတဲ့နာကျင်မှုကသာလျှင်နာကျင်မှုကိုအချိန်ယူပြီးတဖြည်းဖြည်းဆွဲဆန့်ထားတယ်။စိတ်လမ်းနဲ့တောအုပ်ကိုလောင်ကျွမ်းစေသလိုပဲ။အဲ့ဒီကြီးမားတဲ့နာကျင်မှုသာလျှင်ကျွန်တော်တို့ကိုဒသနာပညာရှင်တွေဖြစ်အောင်တွန်းအားပေးလိုက်ပြီးအကျွတ်မဲ့နတ်ဆိုင်မှုစီဆင်းသက်သွားစေတယ်။ကျွန်တော်တို့ကိုယုံကြည်မှုမှန်သမျှကနေဆွဲထုတ်လိုက်တယ်။ယခင်ကကျွန်တော်တို့အထွတ်လူသားဆန်မှုကိုပြဋ္ဌာန်းပေးထားတယ်လို့ထင်တဲ့နေရာတွေဖြစ်တဲ့စိတ်ကောင်းရှိခြင်း၊ခွင့်လွှတ်ခြင်း၊နှူးညံ့သိမ်မွေ့ခြင်းအလဲလက်လမ်းတွေကနေအဝေးကိုဆွဲထုတ်လိုက်တယ်။အဲ့ဒီနာကျင်မှုတွေကတိုးတက်လာစေသလားမတိုးတက်လာစေဘူးဆိုတာကိုတော့ကျွန်တော်တန်တရားရှိတယ်။ဒါပေမဲ့အဲ့ဒီနာကျင်မှုတွေဟာကျွန်တော်တို့ကိုနက်နဲအောင်လှုပ်လိုက်တယ်ဆိုတာကိုတော့ကျွန်တော်သိတယ်။ဝေဒနာခံစားရခြင်းဟာနေရှိလက်ရာတွေကအဓိကချတဲ့အကြောင်းအရာတစ်ရပ်ပဲ။သူဟာဆိုးရတဲ့ကျန်းမာရေးအခြေအနေကနေဒုက္ခခံစားရမှာမကဘူး။မိတ်ဆွေပေါင်းသင်ကင်းမဲ့ခြင်းအဖို့ကင်းမဲ့ခြင်းစားဖက်သူနဲ့ပတ်ဆက်ကင်းမဲ့ခြင်းဆိုတာတွေကနေခံစားရတယ်။ဝေဒနာဟာဒုသနာပညာမှာတွေ့ရလေရှိတဲ့အကြောင်းအရာပဲဒုက္ခဝေဒနာကိုရေရှည်ခံစားခဲ့ရတဲ့ဒုသနာပညာရှင်စည်ရင်ပြုစုမဲ့ဆွေနောင်အများကြီးထွက်လာလိမ့်မယ်အဲ့ဒီအရာတွေဟာသူတို့ရဲ့တာမန်ယုံကြည်မှုတွေကိုပျောက်ကွယ်သွားအောင်မကြာခဏဆိုသလိုလှုပ်တက်ကြတယ်ဝဂနာနဲ့ယင်းနီလာခြင်းမိရှိရဲ့ဘဝတစ်ချောင်းလုံးသူ့ကိုကောင်းမွန်အောင်လုပ်ပေးလိုက်တဲ့ယင်းနီခင်မင်မှုရောစိုးဝါအောင်လုပ်ပေးလိုက်တဲ့ယင်းနီခင်မင်မှုကိုပြပါဆိုရင်ဂီတဖွဲ့ဆိုသူဂီတပညာရှင်ရစ်ချတ်ဝက်ကနာ1813မှ1883ဖြစ်တယ်။သူရဲ့ဂျာမေးနီးယားစာပေကလပ်ဖွဲ့စည်းမှုကာလအတွင်းနေရှိဟာဝက်ကနာနဲ့ဂီတနဲ့ယင်းနီကျောင်းဝင်ခဲ့တယ်။သူကဝက်ကနာဟာရှိုပင်ဝါရဲ့တဒနာတွေကိုနှစ်ချိုက်သူမှန်းလည်သိရတယ်။1868မှာနေရှိဝက်ကနာနဲ့ဆုံခဲ့တယ်။ဝက်ကနာဟာနေရှိရဲ့ဘဝမှာအရေးကြီးတဲ့အခန်းကဏ္ဍကနေပါဝင်ကပြခဲ့တယ်။နေရှိရဲ့အဖေနဲ့အသက်တူတူလောက်ရှိတယ်။နေရှိလိုပဲလိုက်ပစ်တက်ကတော်ကိုတက်ရောက်တယ်။နေရှိကဝဂနာနဲ့သူ့ဇနီးစီကိုမကြာခဏတွားလည်ခဲ့တယ်။အစပထမပိုင်းမှာတော့နေရှိကဝဂနာဟာသူ့ရဲ့ The Bed of Tragedy ကျမ်းနဲ့နှိမ့်နွယ်တယ်၊ကိုးစားပြုတယ်လို့ဝဂနာကိုစိတ်ကူးဆန်ပုံစံထားပြီးတွေးထင်ခဲ့တယ်။သူ့လက်ရာကိုလည်းဝဂနာကအတော်ကလေးချီးမွမ်းပြောဆိုတယ်။
နောက်ပိုင်းမှာနီရှေးဟာဝဂနာရဲ့ဘာသာရေးအာရုံကွန်မြူမှုတွေကိုတလွဲအသုံးချလာတာကိုလက်မခံနိုင်ဖြစ်လာတယ်။အထူးသဖြင့်ဝဂနာရဲ့ Paris Fair ကိုပဲ။ပြီးတော့ဝဂနာရဲ့ဂျူးဆန့်ကျင်အမြင်တွေကိုနီရှေးကလုံးဝသဘောမချဘူး။ဒါကြောင့်နာကျင်စွာနဲ့ပဲနီရှေးဟာဝဂနာနဲ့လမ်းခွဲခဲ့ရတယ်လို့ဆိုတယ်။သူ့ရဲ့နောက်ဆုံးကာလတွေမှာနီရှေးကဝဂနာနဲ့သူ့ရဲ့ဆက်ဆံရေးအကြောင်းစောင်းနှုတ်ရေးသားခဲ့တယ်။သူ့ရဲ့ဘဝမှာနီရှေးဟာအခြားသောယဉ်နိခင်မင်မှုတွေကိုပါလက်လွတ်ဆုံးရှုံးခဲ့ရတယ်။နာကျင်ခံစားရတဲ့ပြင်ရုပ်ပိုင်းဆိုင်ရာနာကျင်မှုတာမကတကူဒီအထီးကျန်ခြင်းကိုပါကြီးကြီးမားမားခံစားခဲ့ရတယ်။နေရှိစာတွေကိုဖတ်မယ်ဆိုရင်နေရှိရဲ့တကူတဲ့အထီးကျန်ခြင်းတွေကိုနေရာအနှံ့ပြမှာရှာတွေ့နိုင်တယ်။သူရဲ့ Twilight of the Idol စာအုပ်မှာတကူတဲ့အထီးကျန်နေထိုင်နိုင်ဖို့ဆိုတာတိရိစ္ဆာန်တကောင်ဖြစ်ခြင်းဖြစ်ဒါမှမဟုတ်နှစ်ဖျားတစ်ပါးဖြစ်ရလိမ့်မယ်လို့ Aristotle ကပြောတယ်။တတိယဖြစ်နိုင်ခြင်းတစ်ခုကိုသူဖယ်ချန်ပြီးပြောခဲ့တာ။တကူတဲ့နေထိုင်ဖို့ဆိုတာနှစ်ခုစလုံးပေါင်းဆက်ထားတဲ့ဒသနာပညာရှင်တူဖြစ်ရမယ်ပရိုဖက်ဆာနီရှေဝဂနာနဲ့ဆုံတွေ့တဲ့ကာလလောက်မှာပဲရစ်ကနီရှေကိုဘေးဆက်တက္ကသိုလ်မှာနေရာတစ်ခုရအောင်ထောက်ခံပေးရင်1869မှာဘေးဆက်တက္ကသိုလ်ကထောက်ခံချက်ကိုလက်ခံပြီးနီရှေကိုကနဝင်ဒသနာပညာမှာပမခရာထူးကိုခန့်အပ်ခဲ့တယ်ထုံးစံမဟုတ်ဘဲနဲ့လေတဖန်လက်ပစ်တက္ကသိုလ်ကသူ့ကိုကျဲမတင်ရသေးဘဲနဲ့ကို PhD ပေးရခဲ့တယ်နေရှိယာသူ့ရဲ့တင်ကြားခြင်းအလုပ်ကံကိုအသက်24နှစ်မှာစတင်ခဲ့တယ်။အကယ်ဒမီဘဝဟာသူနဲ့မသင့်တော်ပေမဲ့နေရှိယာဘေးဆက်တက္ကသိုလ်မှာ10နှစ်လောက်ဆက်လက်လုပ်ကံတင်ကြားခဲ့တယ်။ဂရိလေယျကဗျာဆရာတွေလက်တင်တရာစာသင်ခန်းတွေကိုတင်ကြားပေးပြီးဖလေတိုလေးလာမှုဆိုဖိုကလစ်ရဲ့အိုဒီပက်စ်ရက်ကိုမိတ်ဆက်တင်ကြားတယ်။နောက်ဖရန်ကိုပရက်ရှားစစ်ပွဲမှာစေတနာဝင်နဲ့ဖြစ်တာဝန်ထမ်းဆောင်မှာဖြစ်တဲ့အတွက်အလုပ်ကထွက်ပြီးပုံနှိပ်ထွေခြင်းအလုပ်ကိုလည်းစတင်လုပ်ကံလာတယ်။ဖရန်ကိုပရက်ရှားစစ်ပွဲဖြစ်ပြီး1890မှာတာဝန်ထမ်းဆောင်နေ။တာဝန်ထမ်းဆောင်နေစဉ်ကာလအတွင်းမှာကျန်းမာရေးချွတ်တက်ခဲ့တယ်။ဝမ်ကတ်ယောဂနဲ့ဆုံဆို့နာဖြစ်ရပြီးသင်ကြားခြင်းအလုပ်ကိုလုပ်တယ်။သူ့ကျန်းမာရေးကသူ့ကိုဖိစီးနှိပ်စက်လာတယ်။ဘယ်တော့မှပြန်မကောင်းတော့ဘူး။ပထမဆုံးစာအုပ်များ။ဘေးဆက်တက္ကသိုလ်မှာလုပ်ကိုင်နေစဉ်တွင်နေရှိဟာအစစ်တော်များများရေးသားထုတ်ဝေခဲ့တယ်။ဒါပေမဲ့သူ့ရဲ့အဓိကလက်ရာတွေကတော့ The Bad ofTragedy from the Spirits of Music 1892ဖြစ်တယ်။ Greek Apollonius ဆန်နဲ့အကြောင်းကျိုးဆင်ခြင်မှု Logic နဲ့အစီအစဉ်တွေကတလင်အနောက်လူအဖွဲ့စီကိုလွှမ်းမိုးသွားတဲ့အတွက်ဆုံးရှုံးနေတာမှုတွေဖြစ်ခဲ့ရတယ်။သူနဲ့ဆင်ခြင်ဘက် Dionysian အချင်းအရာတွေဖြစ်တဲ့ Visa စိတ်ဆန္ဒ၊ရိုင်းစိုက်မှု Wildness တီထွင်ပန်တီးမှုအင်အားတွေကတော့မပါလာတော့ဘူး။ဒီနှစ်ခုကိုဟန်ချက်ညီအောင်လှုပ်ခြင်းကတလင်ပုံမကောင်းမွန်လာစေမဲ့နောက်ထပ်လမ်းကြောင်းတစ်ခုဖြစ်တယ်။နေရှိကဒီလိုပေါင်းဆက်ထားတဲ့အင်အားတွေဟာခေတ်ပြိုင်ဂျာမန်ဂီတမှာအကောင်းဆုံးကိုစားပြုနိုင်တယ်လို့တွေးတယ်။ဝဂနာကစာအုပ်ကိုချီးမွမ်းတယ်။ဒါပေမဲ့တခြားပညာရှင်တွေကတော့မကြိုဆိုကြဘူး။နေရှိနဲ့ဝဂနာတို့ရဲ့ယဉ်နိခင်မင်မှုကိုသူ့ရဲ့ဒုတိယစာအုပ်ဖြစ်တဲ့ Human All True Human 1898စာအုပ်မှာပိုကြီးမားလာတယ်။သူ့တက္ကသိုလ်တက်တန်းအဆုံးမှာရေးဖြစ်ခဲ့တဲ့စာအုပ်ပဲ။အဲဒီထဲကအမှုပညာရှင်ရဲ့စက်ကောင်စရိုက်ပြောင်းလဲပုံဟာဝဂနာကိုကိုစားပြုထားတယ်။တက္ကသိုလ်ကထွက်ပြီးနောက်အကယ်ဒမီဘဝကိုနီရှေးမပြောဘူးအဲ့ဒီဘဝနေထိုင်မှုပုံစံကိုမကြာခဏဝေဖန်နေသူ့ရဲ့ Desperate Zarathustra စာအုပ်မှာနီရှေးကကျွန်တော်ဟာသူတို့လိုအခွန်မာအသီးတွေခွဲထုတ်တယ်လို့အသိပညာကိုရှာဖွေစူးစမ်းမှုလေ့ကျင့်ပြိုးထောင်ခံရသူမဟုတ်ဘူးလို့ဆိုတယ်တရုတ်ဖော်ပြီးတော့လည်းဒီသဘောကိုဝေဖန်နေသူတို့တွေအကယ်ဒမီတွေဟာအလုပ်ကောင်းကောင်းလုပ်တဲ့နိုင်ငံတွေပဲဒါပေမဲ့နိုင်ငံလက်တံမှန်မှန်ကန်ကန်လှည့်ပတ်နေဖို့တော့သူတို့ကိုဂရုစိုက်ပေးမယ်အဲ့နောက်မှာသူတို့ကအချိန်နာရီကိုမပြတ်မကွက်ပဲညွှန်ပြမယ်ပြီးတော့ခံရတဲ့ဆူညံတန်ပေးမယ်။သူတို့ကကြိတ်ဆက်တွေ၊ဖွတ်ဆက်တွေလိုလုပ်လုပ်တယ်။ခင်ဗျားရဲ့စံစပါးမျိုးစေ့တွေကိုသူတို့စီပေးလိုက်ပါ။သူတို့ကအဲ့ဒါတွေကိုသိငယ်တော့အောင်ဘလို့အမှုန့်ကျရမယ်။အဖြူအောင်ဖုံဖုံနေဖြစ်အောင်ဘလို့လုပ်ရမယ်ဆိုတာသိကြတယ်။1889မှာတက္ကသိုလ်ပမောက္ခနေရာကနေသူနှုတ်ထွက်လိုက်တယ်။အကြောင်းကတော့ကျဲမာရေးချုံနေစိုးဝါလာတာကြောင့်ပဲ။သူ့ရဲ့ပထမဆုံးစာအုပ်ကနေရှိကိုသူ့ဆရာ Rich နဲ့ကင်းကွာသွားစေတယ်။အကယ်ဒမီအတိုင်းဝိုင်းနဲ့သူတပည့်တွေကလည်းအမြင်မကြည့်တော့ဘူးဒီအကြောင်းတွေကြောင့်လဲသူ့ကျမ်းမာရေးပို့ဆိုးရလာပြီးအနားယူရတဲ့အထိဖြစ်တာလဲပါမယ်အဲ့ဒီကာလကစပြီးသူ့ဘဝကိုစာရေးသားခြင်းနဲ့နှစ်ထားလိုက်တယ်1889ကနေ1889အထိသူဟာခရီးတွေထွက်ပြီးနေရာမျိုးမျိုးမှာအချိန်ကုန်ဆုံးခဲ့တယ်ဆွစ်ဇာလန်ကနေပင်သစ်ရီဗာရာအီတလီအနှံ့အပြားကိုသွားတယ်နေရှိထုတ်ဝေခဲ့တဲ့စာအုပ်တွေကတော့ Daybreak 1887 Desperate Zarathustra 1883-1885 Beyond Good and Evil 1886 နဲ့ On the Genealogy of Morris 1889တို့ပဲသ
ူပစံနဲ့သူထုတ်ဝေခဲ့တဲ့တခြားသောလက်ရာအမြောင်များလည်းရှိတယ်။သူ့ရဲ့နောက်ဆုံးနှစ်ကာလတွေမှာအဆုံးသတ်ခဲ့တဲ့လက်ရာတွေက Akihomo, Trials of the Idols, The Case of Wagner, The Antichristian, Nietzsche's Contra, Wagner စာအုပ်တွေပဲ။သူကွယ်လွန်ငန်းဤနှစ်အနည်းငယ်တွင်မှထုတ်ဝေခဲ့တဲ့စာအုပ်တွေပါပဲ။ချစ်ချင်းမြတ်တာနေရှိရသူ့ဘဝတစ်လျှောက်လုံးကိုစာရေးသားချင်းပေါ်မှာသာလျှင်နှိမ့်မြုပ်ထားတယ်။နက်နက်ရှိုင်းရှိုင်းချစ်ခဲ့တာမျိုးမတွေ့ဘူး။စိတ်ဝင်စားပြီးအချစ်လို့ပြောရတော့တဲ့အချစ်တစ်ခုတော့ဖြင့်ရှိတယ်။အသက်38နှစ်အရွယ်မှာပဲအသက်21နှစ်အရွယ်ရုရှားကျောင်းသူလူစလိုမင်နဲ့စုံပြီးချစ်ခဲ့ကြတယ်။စလိုမင်ကဇူရီမှာနေပြီးတက္ကသပညာနဲ့ theology ကိုလေ့လာနေသူပဲ။နေရှိကလက်ထပ်ဖို့တောင်းဆိုတယ်။စလိုမင်ကငြင်းလိုက်တယ်။သူမကနေရှိကိုတငယ်ချင်းဖြစ်တာလျှင်ပိုစိတ်ဝင်စားတယ်။စလိုမေကကြပြဆရာရိနာရီကေကိုပို့ပြီးစိတ်ဝင်စားလာတယ်။စကမန်ဖရက်အပေါ်ကိုလည်းပို့ယုံကြည်ကြီးဆက်ဆံခဲ့တယ်။နောက်ပိုင်းမှာနေရှင်းနဲ့သူမရဲ့ဆက်ဆံရေးအကြောင်းကိုရေးသားခဲ့တယ်။1896မှာနေရှင်းဟာဂျီနီဗာကဒိမ့်မဲ့လူမျိုးပီယန်နိုကျောင်းသူကိုလည်းလက်ထပ်ဖို့တောင်းဆိုခဲ့ပူးသေးတယ်။သူမကလည်းပဲနေရှင်းကိုညှင်းပယ်ခဲ့တယ်။ယူသွတ်ခြင်းမိဖတူကအီတလီကျူရင်းမြို့လမ်းမှာမြင်းဟိုကြီးတကောင်ကိုရိုက်နှက်နေမှုမှာနေရှိတက်တည်လိုက်ရတဲ့အချိန်1889ဇန်နဝါရီမှာသူ့ရဲ့အသိစိတ်တွေပြိုကွဲသွားပြီဖြစ်တယ်။စိတ်ဝေဒနာကိုစတင်ခံစားလာပြီ။သူ့မိတ်ဆွေတို့ကသူ့ကိုအီတလီကနေဘေးဆယ်ကိုပြန်ခေါ်ခဲ့ရတယ်။နောက်ပိုင်းနှစ်တွေကိုနေရှိကဘေးဆယ်စိတ်ကူဆေးရုံမှာပဲကုန်လွန်ခဲ့ရတယ်။1898သူ့မိခွေလွန်တဲ့အခါမှာသူ့အမဟာနေရှိကိုနေရာမျိုးမျိုးရွှေ့ပြောင်းခေါ်ဆောင်စောင့်ရှောက်ခဲ့တယ်။1900ဩဂတ်စ်25မှာနေရှိခွေလွန်ခဲ့။အစိုးရယောဂာနဲ့ခွေလွန်ခဲ့တယ်။သူမွေးဖွားတဲ့ရူခံမှာပဲမြုပ်နှံခဲ့တယ်။နေရှိဟာသူ့ရဲ့အတွေးခေါ်တွေကိုအပြည့်အဝဖွံ့ဖြိုးလာဖို့အခွင့်အလမ်းမရလိုက်ခင်မှာပဲတည်ဆုံးခဲ့တယ်လို့သုံးသပ်ကြတယ်။နာစီညမနေရှိရဲ့ညမနာမည်ကအဲလစ်ဘက်ပဲ။နေရှိကွယ်လွန်ပြီးပိုင်ဆိုင်သမျှကိုထိန်းချုပ်ခွင့်ရလိုက်သူလည်းဖြစ်တယ်။အဲလစ်ဘက်ကဘန်ဟတ်ဖော့စတာဆိုသူကိုလက်ထက်တယ်။သူတို့နှုတ်စလုံးကအရီယန်မျိုးနွယ်တွေရဲ့မြင့်မြတ်မှုနဲ့ဂျူးမုန်တိရေးတွေကိုစတင်မှုဂျာမန်ရဲ့နေမည်တက်လို့ခေါ်တဲ့ဖရာဂွေးကိုပြောင်းရွှေ့နေထိုင်ကြတယ်။သူတို့တွေကဂျူးမုန်တီးရဲ့အမြင်ရှိသူတွေဖြစ်ပြီးနေရှိလုံးဝလက်မခံတဲ့အမြင်ပဲ။နောက်တော့ဂျာမန်ကိုလိုနီဖြစ်တဲ့ဖရာဂွေးကိုလက်လွတ်လိုက်ရတယ်။ဖော့စတာကကိုယ့်ကိုတတ်သိခဲ့။အဲလစ်ဘက်လည်းဂျာမန်ကိုပြန်လာတယ်။အဲလစ်ဘက်ကနေရှိရဲ့အရေးသားတွေကိုသူမရဲ့အမြင်သူမရဲ့ရည်ရွယ်ချက်တွေအတိုင်းအတုံးချပြင်ဆင်ခဲ့သူတူဖြစ်တယ်လို့နောက်ပိုင်းနေရှိကျွမ်းကျင်သူတွေကြားထဲမှာအတိအပြုလက်ခံခဲ့ကြတယ်။နေရှိစိတ်ဝေဒနာခံစားပြီးတဲ့နောက်ပိုင်းမှာနေရှိရဲ့လက်ရာပေါင်းများစွာကိုအဲလစ်ဘက်ကပဲထုတ်ဝေပေးခဲ့တာဖြစ်တယ်။ဒီထဲမှာအန်တီခရစ်နဲ့နေရှိစ်ကွန်ထရာဝဂနာလက်ရာနှစ်ခုအပါအဝင်ပဲ။ဒီလက်ရာတွေဟာ Well to Power ကိုပုံပြက်ခံထားရလိမ့်မယ်လို့တန်တရားဖြစ်စရာမကောင်းဘူး။ WB ကျန်းကိုနေရှိရေးထားတဲ့မှတ်စုတွေကနေခြေခံပြီး1900ခုနှစ်မှာထုတ်ဝေခဲ့တယ်။အဲ့ဒီကာလမှာရခင်ကျန်းတွေထုတ်စဉ်ကာလနဲ့မတူတော့ပဲအဲလစ်ဘက်ဟာသူမကိုသူမဟစ်တလာနဲ့တလန်းချောင်းနဲ့ထားပြီးမိတ်ဖွဲ့လိုက်ပြီ။ဟစ်တလာကိုဖိတ်ခေါ်ပြီးနေရှိရဲ့လက်ရာနဲ့အရေးသားအစုဆောင်တွေကိုပြတာတယ်။တကယ်တော့နေရှိဟာနာဇီဝါဒကိုထောက်ခံခဲ့သူမဟုတ်ဘူး။သူ့ရဲ့အရေးသားတွေကသူဟာနာဇီအတွေးခေါ်မှန်တဲ့မြောက်ကိုစန့်ကျင်နေလို့တောင်မှပြနေခဲ့တာ။သူ့ရဲ့ဘဝကိုလည်းဂျာမန်ပြင်ပမှသာလျှင်အချိန်တော်တော်များများကုန်လွန်ခဲ့တာဖြစ်တယ်။သူဟာဂျူးလူမျိုးစန့်ကျင်သူတူလည်းမဖြစ်ခဲ့ဘူး။ဂျူးဝါဒကနေကွဲပြားပြီးခရစ်ယာန်အရင်းမြစ်ကိုသာလျှင်စိတ်ဝင်စားတယ်ဆိုတာမရှိခဲ့သလိုအပြုသဘောဆောင်တဲ့မှတ်ချက်ရောအပြည့်သဘောဆောင်တဲ့မှတ်ချက်တွေပေးခဲ့တာလေမတွေ့ရဘူးသူရဲ့ Human All True Human မှာဂျူးလူမျိုးတွေကိုတော့မှချီးကျူးထားသေးတယ်အလယ်ခေတ်ရဲ့အမောင်မိုင်ဆုံးကာလတွေကြီးမားတဲ့အာရှဒိုင်တက်တွေဥရောပအပေါ်မှာဖိစီးစုဝေးနေစမှာညံလင်းပွင့်အတွေးခေါ်လန်းတော်ကိုဆွေမြေဆုပ်ကင်ထားသူတွေအပြင်းထန်ဆုံးသောပုဂ္ဂိုလ်ရေးဖိအားမျက်နှာပြင်တွေကနေစိတ်ပိုင်းဆိုင်ရာရလွတ်လပ်သူတွေဥရောပအတွက်အာရှကိုစန့်ကျင်ခဲ့သူတွေဟာဂျူးလူမျိုးလွတ်လပ်စွာတွေးခေါ်သူတွေပညာရှင်တွေတမားတော်တွေဒါလင်ဖြစ်ခဲ့တယ်။သူတို့ထည့်ဝင်အားထုတ်ခဲ့တဲ့ယေရှုကြွေးကျွန်တော်တို့မှာတင်ရှိတယ်။ Greek Roman အစဉ်လာရဲ့ညံလင်းပွင့်မှုတွေအကျိုးမပြတ်ပဲကျက်နေခဲ့ပြီးယခုတည်းကဆက်သွယ်နေသေးတဲ့စီးနှောင်မှုအထက်သူတို့ရဲ့ယေရှုကြီးတွေကျွန်တော်တို့မှာတင်ရှိတယ်။နေရှိဟာဂျမန်အရီယန်ရဲ့ကြီးမြတ်တဲ့မျိုးနွယ်ဆိုတာမျိုးအထက်ထောက်ခံပြောဆိုခဲ့တာမျိုးလည်းမရှိဘူး။ဒါကိုသူ့ရဲ့လူသားမှန်မဟုတ်သူဝါလူလွန်လူသား Overman or Superman အတွေ့ခေါ်နဲ့ချိတ်ဆက်ချင်တာမျိုးလည်းမရှိဘူး။ဒါမှမဟုတ်ဂျူးတွေကိုအမြင့်ပြတ်ချေမုန်းကျင်တာမျိုးလဲသူ့မှာမရှိခဲ့ဘူးအဆုံးမှာတော့နေရှိရတကိုယ်တည်းအထီးကျန်တည်ဆုံးခဲ့ရတယ်သူ့အပေါ်နားလည်မှုလွဲခဲ့ကြတယ်သူ့စာတွေတောင်းဆိုမခံရဘူးနောင်နာကဲ့မျိုးဆက်တသနာပညာရှင်တွေ
ပညာရှင်တွေ၊စာရေးဆရာတွေတွေးခေါ်သူတွေအပေါ်သူ့ရဲ့နှက်ဆိုင်တဲ့အကျိုးတက်ရောက်မှုကိုသူကိုယ်တိုင်သတိမထားမိခဲ့ဘူး။သူ Trial of the Idols ထဲမှာရေးထားတဲ့စိတ်ကူးဆန်တွေးခေါ်ဆန်နဲ့တိတ်ဆုံးမှုမျိုးနဲ့သူဟာဘယ်တော့မှမနှိမ့်ဆက်တဲ့တိတ်ဆုံးမှုမျိုးနဲ့အထူးကြံတိတ်ဆုံးခဲ့ရတယ်။ဂုံယူစွာနဲ့အသက်ရှင်ဖို့ရာနောက်ထပ်မရှိတော့တဲ့အခါမှာဂုံယူစွာနဲ့တိတ်ဆုံးရမယ်။တိတ်ဆုံးခြင်းကိုလွတ်လပ်စွာရွေးချယ်နိုင်ရမယ်။ကလေးငယ်တွေအတိတ်သက်သေတွေကြားထဲမှာတော့ပါစွာနဲ့ချိန်မှန်ထောပနာပြုခံရရင်မှန်ကန်တဲ့အချိန်မှာတည်ဆုံးဖို့ရာပြည့်စုံအောင်မြင်ရမယ်။ဒါပေမဲ့နေရှိဟာသူရုံးကန်ကြိုးပမ်းခဲ့တဲ့အရာကိုတော့ကောင်းကောင်းသိမြင်ခဲ့တယ်။အဲဒါက Trial of the Idols ရဲ့တနေရာမှာသူရေးသားထားတဲ့အရာပဲ။အချိန်ကာလအဖြစ်တိုက်စားခံရတဲ့အရာတွေကိုဖန်တီးတာဟာအချိန်ဤပဲ။ပုံသဏ္ဍာန်အဖြစ်ရောအကြောင်းအရာအဖြစ်မှာအနေငယ်လောက်ဖြစ်စေကိုကျင်တရားကင်းလွတ်နေတဲ့သဘာဝ immorality တစ်ခုအတွက်ရုံးကန်ကြိုးပမ်းရမယ်။ကျွန်တော်ကိုကျွန်တော်တော့ဖြင့်အဲ့ဒီအရာထက်မနည်းတဲ့အရာကိုတောင်းဆိုဖို့ရဘယ်တော့မှမတွန့်ဆုတ်ခဲ့ဘူးလို့ဖော်ပြခဲ့တယ်။နေရှင်းနဲ့ဝဂနာလမ်းခွဲခြင်းတကယ်တော့နေရှင်းဟာသူ့ဘော်လွှမ်းမိုးထားတဲ့ဝဂနာနဲ့လမ်းခွဲရတဲ့အဓိကအကြောင်းကဝဂနာရဲ့ဂျူးမုံတီးဝါအန်တီစီမိုက်တီဇင်အပေါ်ထောက်ခံမှုကြောင့်ဖြစ်တယ်။နေရှင်းကဂျူးမုံတီးဝါရကိုအစင်အမြဲဆန့်ကျင်သူဖြစ်တယ်။ဒါကြောင့်ဂျူးမုံတီးတဲ့ဝဂနာနဲ့လမ်းခွဲရတဲ့အကြောင်းတွေကတခုဖြစ်လာတယ်။သူနောက်ပိုင်းမှာရေးသားတဲ့ Nishesh Contra Wagana အစေးမှာနေရှိကဝဂနာဟာဂျာမနီကိုပြန်သွားပြီးခဲ့တဲ့ကကျွန်တော်မုံတီးတဲ့အရာရာအတိုင်းကိုသူကတစင်ချင်းတစင်ချင်းလက်လျှော့ရှုံးပေးလိုက်တယ်။ဂျူးမုံတီးရေလောက်တာပါဝင်ပေါ့။သူရဲ့လက်ရာတွေတလျှောက်လုံးမှာလဲဂျာမနီမှာဂျူးမုံတီးရဲ့အတွေ့ခေါ်တွေလွှမ်းမိုးနေတာကိုဝေဖန်ခဲ့တယ်။သူရဲ့ Beyond Good and Evil မှာဂျူးမုံတီးရဲ့အော်ဟစ်နေသူတွေကိုနိုင်ငံကနေပယ်ထုတ်ပစ်လိုက်တာဟာကောင်းမွန်တဲ့အတွေ့ခေါ်တစ်ခုပါပဲလို့ရေးသားခဲ့တယ်။နေရှိဟာဂျာမန်တွေရဲ့ဂျူးတွေပေါ်ထားတဲ့တမယိုးကြလို့ဖြစ်နေတဲ့မုန်တီးရေးစေထားတွေကိုအမြဲတိုက်ခိုက်ဝေဖန်ခဲ့တယ်။ဆိုခဲ့သလိုပဲနောက်ပိုင်းမှာမှသူညမဖြစ်သူရဲ့ဖန်တီးမှုတွေကြောင့်နေရှိကိုဂျူးမုန်တီးသူအမျိုးသားဆိုရှယ်လစ်ပါတီကိုထောက်ခံသူနာဇီဝါဒအတွေးခေါ်ပေါ်ပေါက်စေတဲ့သူအဖြစ်နာမည်ဖျက်ခံခဲ့ရတယ်။နေရှိနိုင်ငံရေးနေရှိကွယ်လွန်သွားတဲ့အထိနေရှိဟာနိုင်ငံရေးအတွေးခေါ်မှာနေရာမရခဲ့ဘူး။နာဇီထောက်ခံခဲ့တဲ့အတွေးခေါ်ရှိသူဖြစ်လွဲမစွာအနက်ပြန်ခံခဲ့ရတယ်။ဒီအနက်ပြန်ခံရမှုဟာသူကွယ်လွန်ပြီးနောက်နှစ်ပေါင်း90ကျော်လောက်ထိကိုကြာမြင့်ခဲ့တာဖြစ်တယ်။ကိုကျင်တရားဆိုင်ရာတွေအပေါ်ကိုအမြဲစိန်ခေါ်မေးခွန်းထုတ်နေတဲ့နေရှိရဲ့အတွေးခေါ်ကိုနိုင်ငံရေးဆိုင်ရာအတွေးခေါ်နဲ့ဆက်ဆက်ပြရတာကလည်းအတော်ကလေးလက်ဝင်တဲ့ကိစ္စဖြစ်နေလိမ့်မယ်။တကယ်တော့နေရှိရဲ့အတွေးခေါ်တွေကိုလေ့လာကြည့်ရင်နိုင်ငံရေးဆိုင်ရာ The Political ကိစ္စတွေကိုအများကြီးရည်ညွှန်းထားတာကိုတွေ့ရမယ်။သူရဲ့အဓိကအနှစ်သာရကတန်မိုးဆန်အားလုံးကိုပြန်လည်တန်မိုးဖြစ်ခြင်းပဲ။အဲ့လိုတန်ဖိုးဖြစ်တဲ့အခါမှာဘဝပုံစံအားကြည့်သူနဲ့အားနည်းသူကြားတဲ့ကကွဲပြားခြားနားချက်ကိုအခြေခံပြီးပြန်လည်တန်ဖိုးဖြစ်ခြင်းဖြစ်တယ်။အဲ့လိုတန်ဖိုးဆံမှန်သမျှကိုတန်ဖိုးဖြစ်တဲ့အတွက်လဲလွှမ်းမိုးကြီးစိုးစဲတန်ဖိုးဆံတွေနဲ့တာလင်းအလုပ်လုပ်နေတဲ့နိုင်ငံရေးအတွက်သူ့နိုင်ငံရေးအမြင်ဟာအမိစိုးနဲ့ကြော်စောလာခဲ့ရတာဖြစ်တယ်။တကယ်တော့နေရှိကဖက်ဆက်ဆံတဲ့အတွေးခေါ်ပညာရှင်တွေကိုပုံဖြတ်လောင်းပြောင်သူတူဦးလိုတော်မှဆိုနိုင်တယ်။ဖက်ဆက်ဆံတဲ့အတွေးခေါ်သူဆိုတာနာဇီဂျာမနီရဲ့မျိုးဖြုတ်တပ်ဖြစ်တဲ့နိုင်ငံရေးတွေကနေပြီးသူတို့ကြုံတွေ့ခဲ့ရတဲ့ပြည်ပြတွေကိုထုတ်ပြရင်းထောက်ခံပြောဆိုတာမျိုးတွေလုပ်သူပဲ။နေရှိကတော့အမျိုးသားရေးဝါဒနဲ့ဂျူးလူမျိုးဆန့်ကျင်အမြင်တွေကိုမနှိမ့်မြှုပ်သူဖြစ်တယ်။ဘလို့ပဲဖြစ်ဖြစ်နေရှိရဲ့နိုင်ငံရေးအတွေ့ခေါ်လို့ပြောနိုင်တဲ့အနှစ်သာရကတော့ကိုကျင်တရားအဆက်ဆက်ကနေပြီးတာမန်သီးတွေတာမန်ယူဆချက်တွေကိုယတိပြတ်ဆန့်ကျင်တာပဲ။သူဆန့်ကျင်တဲ့ကိုကျင်တရားအဆက်ဆက်တွေကဂျူးခရစ်ယာန်အစဉ်အလာဒါမှမဟုတ်ဆိုရှယ်လစ်ဝါဒနဲ့ခေတ်သစ် Liberal Democracy အစဉ်အလာတွေအတွင်းကနေထွက်လာတဲ့ကိုကျင်တရားအဆက်ဆက်တွေဖြစ်တယ်ဒီအစဉ်လာလှုပ်ရှားမှုတွေကိုနေရှိဆန့်ကျင်ရတဲ့အကြောင်းကဒီလှုပ်ရှားမှုတွေဟာလူသားတဘာဝနဲ့ပတ်သက်ရင်တခုတည်းသောစိတ်ကူးဆန်ပုံစံကိုချမှတ်တဲ့အတွက်ပဲပြီးတော့ဒန်းတို့ညီမျှတဲ့အခွင့်အရေးခရစ်ယာန်ကိုကျင်တရားဘဝနဲ့ဆိုရှယ်လစ်ဝါဒနဲ့လစ်ဘရယ်ဝါဒတွေကအခြေခံနှိမ့်ချသူတွေကျွန့်ဆန်တဲ့တဘာဝတွေကိုခိုင်မာပြည့်လွတ်တဲ့စိတ်ဝိညာဉ်တွေပေါ့လွှမ်းမိုးဦးစားပေးအောင်လှုပ်ပြလိုက်တယ်လို့လည်းမြင်တယ်ဒါကလည်းသူ့အနေနဲ့ရှိပြီးသားကိုကျင်တရားတန်မှုဆန်တွေကိုတန်ဖိုးဖြစ်တာဆန့်ကျင်တာတွေကိုလှုပ်ဖို့ရဒီလိုခိုင်မာပြီးလွတ်လပ်တဲ့စိတ်ထားရှိတဲ့တာမန်ထက်ထူးခြားသူတာမန်လူမဟုတ်သူဝါလူလုံးမာသားတွေကတလည်းလှုပ်ဆိုင်နိုင်တဲ့အမြင်ချောက်မယ်ဒါကြောင့်ဆိုရှယ်လစ်ဝါဒလစ်ဘရယ်ဝါဒတွေနဲ့နေရှိရဲ့အမြင်ဟာဆန့်ကျင်ဘက်လိုဖြစ်လာတယ်သူ့အတွက်ကယဉ်ကျေးမှုနဲ့နိုင်ငံရေးရဲ့အဓိကယူရချက်ကတာမန်လူမဟုတ်သူအိုဗာမန်တွေကိုထုတ်လုပ်ပေးဖို့တလည်းဖြစ်တယ်တာမန်လူမဟုတ်သူတွေကတလည်းသူတို့ရဲ့ကြီးမားတဲ့ပါဝါကနေတည်ဆင့်သူရဲ့ကိုပိုင်တန်မိုးဆန်တွေကိုဖန်တီးထုတ်လို့ရင်ခိုင်မအောင်လုပ်တယ်။ရှိနေတဲ့လွှမ်းမိုးကြီးစိုးစဲလူအဖွဲ့အစည်းအတွင်းကတန်မိုးဆန်တွေကိုဖြိုချက်လိုက်မယ်လို့ယူတာဖြစ်တယ်။
ဒီအမြင်ဟာတကယ်တော့နာဇီဝါဒနဲ့လုံးဝကွဲပြားခြားနားတဲ့အမြင်ဖြစ်တယ်။နာဇီဝါဒကဘလို့စိတ်မျိုးဝါအာရိယန်မျိုးနွယ်တွေကသာလင်းလူသားလောကကိုအနံ့ယူအောင်ပွဲခံနေတယ်လို့မြင်တာ။နေရှိကလူအဖွဲ့စည်းကဘလို့မျိုးစိတ်ဆန္ဒရှိတဲ့လူကိုသာလင်းမွေးထုတ်ပေးတယ်လို့ယူတာဖြစ်တယ်။ဒီအမြင်တစ်ခုကြားမှာကွဲပြားခြားနားတယ်လို့မြင်နိုင်မှသာလင်းနေရှိကိုရှင်းရှင်းလင်းလင်းတွေ့ရမှာဖြစ်တယ်။သူရဲ့ Trial of the Idols မှာကျွန်တော်ဒီနေရာမှာအဓိကပြောချင်တဲ့ပြဿနာကမျိုးစိတ်တွေရဲ့အစီအစဉ်ထဲမှာလူသားလောကကိုအောင်နိုင်အောင်ဘာလို့တင်တယ်လဲဆိုတာမျိုးမဟုတ်ဘူး။ဒါပေမဲ့ဘလို့လူသားပုံစံမျိုးမွေးထုတ်တဲ့ဘလို့ဖြစ်လာအောင်ဆန္ဒရှိတယ်လဲ။ဘလို့ပုံစံမျိုးကသာလင်ပိုပြီးတန်မှုရှိတယ်။ဘလို့ဘဝမျိုးကသာလင်ပိုတန်မှုထိုက်တန်တယ်လဲ။အနာဂတ်အတွက်ပိုသေးချတယ်လဲဆိုတာသာဖြစ်တယ်။မရှိရဲ့အမြင်ဟာကျင့်ဝတ်နဲ့နိုင်ငံရေးဆိုင်ရာအပိုင်းကိုသာကင်တွယ်ထားခြင်းဖြစ်ပြီးနာဇီဝါဒလိုစီဝဗေဒနဲ့လူသားဆန်မှုကိုအခြေခံထားတဲ့ကိုကျင်တရားဆိုင်ရာဘုံရစ်တွေကိုကြုံလွန်တဲ့တုတ်တက်မှုမျိုးကိုရှာဖွေနေခြင်းမဟုတ်ဘူး။နေရှိရဲ့အတွေ့အကြုံဟာအခြေခံအုတ်မြစ်တစ်ခုပေါ်တည်ဆောက်ထားတဲ့အတွေ့အကြုံ Foundationalist Thinking ကိုစန့်ကျင်တဲ့အတွေ့အကြုံဖြစ်တယ်။အခြေခံအုတ်မြစ်အယူဆတွေဖြစ်တဲ့ကိုကျင်တရားကောင်းမှုမကောင်းမှုမတရားမှုတရားမှုစတဲ့အရာတွေကိုကြုံလွန်ပြီးတွေးခေါ်ပြတဲ့အတွေ့အကြုံဟန်တရက်နိပရိယတရက်ဖြစ်တယ်။ဒီလိုနေရှိရဲ့အခြေခံအုတ်မြစ်ပေါ်ကြုံလွန်တွေးခေါ်တဲ့အမြင် Anti Foundationalism ဟာချစ်ချင်းတာဝန်ယူမှုကျင့်ဝတ်လူသားဖြစ်ခြင်းဆိုတာဘာလဲဆိုတဲ့အဓိပ္ပာယ်ဆိုတာတွေအတွက်လမ်းကြောင်းအသစ်ကနေတွေးခေါ်နိုင်အောင်ဖွင့်ပေးထားတာကိုတွေ့ရမယ်အခန်းတစ်ပြပါပြီနားဆင်ပေးခဲ့တဲ့အတွက်ကျေးဇူးအထူးတင်ရှိပါတယ်ခင်ဗျာအခုလိုဆောင်းလေးတွေကိုနားထောင်ခြင်းနဲ့ဆိုတော့ကျွန်တော်တို့ channel လေးကိုလည်း subscribe လုပ်သွားဖို့ဖိတ်ခေါ်ချင်ပါတယ်